ဓမ္မဝိယာရေးဆရာတော်ရှင်ညာနာရေးသားတဲ့ပေါင်းသင်းဆက်ဆံလမ်းစဉ်မှန်အပိုင်း၁ဒီလူမှုဘဝမှာခက်ဆိုးရာကိုပြောပါလို့ဆိုရင်မင်းတို့အလေးပေးပြီးမှတ်သားစရာပေါ့ခက်ဆိုးရာကိုပြောပါလို့ဆိုရင်စိတ်ယုံကြီးတွေတဲတာအလုပ်ယုံကြီးတွေတဲတာအတိုင်းကြီးတွေအုတ်ချုပ်တာလို့မပြောခြင်းဘူးလူတယောက်နဲ့လူတယောက်ပေါင်းသင်းတာကိုပဲပြောခြင်းနဲ့ခက်ဆိုးရာကိုပြောပါဆိုရင်လူတယောက်နဲ့တယောက်ပေါင်းသင်းတာဟာအဲ့ဒါအခက်ဆုံးပဲဒါဖြစ်ရင်လူတယောက်မှာအလိုအဆိုးရာကိုပြောပါလို့ဆိုလို့ရှိရင်လေလူတယောက်နဲ့တယောက်ပေါင်းတဲ့နာဒါကိုမင်းတို့နားမှာတိတိချာချာလေးမှတ်သားထားကြပါလောကမှာအလိုအဆိုးအရာလို့ဆိုတဲ့ဟာကိုပြောပါလို့ဆိုလို့ရှိရင်လူတယောက်နဲ့တယောက်ပေါင်းတဲ့ဆက်ဆံတာဟာအလိုအဆိုးအရာပဲဒါဖြစ်အခက်ဆုံးအရာကိုပြောပါလို့ဆိုရင်လေလူတယောက်နဲ့တယောက်ပေါင်းတဲ့နာဟာအခက်ဆုံးအရာပဲဖြစ်တယ်ဘာဖြစ်လို့လူတယောက်နဲ့တယောက်ပေါင်းစည်းတာဟာလူအဆုံးအရာဖြစ်ရတဲ့လို့လို့ဆိုလို့ရှိရင်လောကမှာချမ်းသာကချမ်းသာတွေထဲမှာဘာချမ်းသာဆုံးလဲလို့မေးရင်လူတယောက်နဲ့တယောက်နှလုံးသားချင်းရောဆက်တဲ့အခါချမ်းသာတယ်လောကမှာချမ်းသာဆုံးအရာလို့ပြောရမယ်နွားနို့နဲ့ရေရောလိုက်တဲ့အခါကျတော့ရေတခြားနွားနို့တခြားခွဲလို့မကွဲတော့တယ်လို့စိတ်နှလုံးတစ်ခုရောသွားအောင်အဲ့ဒီလိုရောသွားမယ့်အချိန်ဟာချမ်းသာဆုံးလို့ကြုတ်ပြောခြင်းနဲ့ကလောက်ရွှေရှိရှိငွေရှိရှိအတူတူနေရတဲ့လူချင်းချင်းမှာစိတ်နှလုံးချင်းမရောဆက်နိုင်ဘူးလို့ဆိုရင်မရောဆက်နိုင်တာပေါ်မှာမှီပြီးတကာလားဒီလူမျိုးကတော့တခါတည်းမကြည့်ကလုတ်ကြည့်ကလုတ်ထိပ်ပြီးစန့်ကျင်ဘက်ဖြစ်လာရောအဲ့ဒီလူဖြစ်တဲ့အတွက်သူရှိတဲ့စီးစိမ်ဥစ္စာလည်းဘာမှမချမ်းသာဘူးဒါကြောင့်မို့လောကမှာချမ်းသာဆုံးအရာကိုပြောပါအလိုအဆိုးအရာကိုပြောပါဆိုလို့ရှိရင်လူနှယောက်ရဲ့နှလုံးသားကိစ္စမှာရောစက်မှုတာအလိုအဆိုးအရာချမ်းသာဆုံးအရာလို့ပြောခြင်း ਨੇ ဒါပေမဲ့အထက်ဆုံးအရာကိုပြောပါဆိုတော့လည်းပဲလူနှယောက်ပေါင်းစည်းတာဘာဖြစ်တယ်ဘာဖြစ်တာဘာဖြစ်လို့လဲလို့ဆိုလို့ရှိရင်တမိသားနဲ့တမိသားမပြောနဲ့တမိသားတွေကပဲဖွားကြတယ်တူလုံးစင်းညီရင်အကူတွေတောင်မှတကယ်ကြတော့တူနဲ့တူသူမွေးဖွားခြင်းကတစ်ချိန်ကိုမွေးဖွားခြင်းကတစ်ချိန်ကိုတင်ကြတက်မြောက်တာကတခုကိုတင်ကြတက်မြောက်တာကတခုအဲ့ဒီလိုပဲသူ့ကိုယ်ကာယတခုကိုယ့်ကိုယ်ကာယတခုဒီလိုချဒီလိုချတာကနေပြီးခံစားချက်ချင်းမတူဘူးဒီလိုမတူတာပုံမှန်မှီပြီးတော့တဦးနဲ့တဦးဆိုတာအမြင်ချင်းလည်းမတူဘူးအမြင်ချင်းမတူတာပုံမှန်မှီပြီးတော့သူကတာတယ်လို့ကိုကတာတယ်လို့ရှိကြတာပဲလူတိုင်းလူတိုင်းချစ်ကြတယ်မိဘနဲ့သားသမီးလည်းချစ်တာပဲနေနဲ့မယားလည်းချစ်တာပဲမွေးချင်းသားချင်းလည်းချစ်တာပဲဒီလိုပြောခြင်းနဲ့ဒီလိုပြောကြမယ်ဆိုရင်လောကမှာအခက်ဆုံးအရာဟာဘာလဲလို့မေးရင်လူတစ်ယောက်နဲ့တစ်ယောက်ပေါင်းသင်းတာပဲအခက်ဆုံးအရာနဲ့အလိုလားအဆိုးအရာကိုပေါင်းစည်းကြမယ်အခက်ဆုံးအရာစီကိုလည်းပဲရောက်မယ်အလိုလားအဆိုးအရာစီကိုလည်းပဲရောက်မယ်ဒီတော့ဟောတာကလေးကတော့ပြတော်တော်ကိုတတိထားတိတဲ့နဲ့အရာလို့ကြုတ်ပြောခြင်းနဲ့လူတယောက်နဲ့တယောက်တကယ်နှလုံးသားချင်းပေါင်းစည်းတာဟာလူလားအဆုံးအရာဒါပေမဲ့လို့အခက်ဆုံးအရာကလူတယောက်နဲ့တယောက်တကယ်နှလုံးသားချင်းပေါင်းစည်းတာဟာလူလားအဆုံးအရာဒါပေမဲ့လို့အခက်ဆုံးအရာကလူတယောက်နဲ့တယောက်တကယ်နှလုံးသားချင်းပေါင်းစည်းဖို့ဆိုတာအခက်ဆုံးအရာလို့ကြုတ်ပြောခဲ့ပြီကိုမိကိုဖတွေကစလို့ဒီလိုပေါင်းစည်းနေကြတဲ့လူတိုင်းလူတိုင်းကိုလေ့လာကြည့်မယ်ဆိုရင်ဘယ်သူမှတကယ်တမ်းပျော်နေကြလားလေလို့မဟုတ်လာဘူးတကယ်တော့ပျော်မနေကြဘူးဘာဖြစ်လို့လဲဆိုရင်နှလုံးသားချင်းလည်းတကယ်မပေါင်းမိကြဘူးဟာမပေါင်းမိကြလဲတခြားစီဖြစ်သွားကြပါလား क्वे သွားကြပါလားလို့ဆိုတော့လေ क्वे သွားလောက်အောင်ကြည့်တော့လေမရေကြမဝင့်ကြဘူးဒီတော့ပြောကြမယ်ဆိုရင်ပြောเสียမှရှိတာနဲ့နေကြရတဲ့သဘောပဲတကယ်ကောင်းလားလို့တကယ်ဟုတ်လားလို့မဟုတ်ကြဘူးဒါဘာဖြစ်လို့ဒီလိုဖြစ်ရတာရောလို့မေးရင်လူတယောက်နဲ့တယောက်ပေါင်းစည်းတာဟာလူလားအဆိုးလို့ဆိုပြီးတကလားဘာကြောင့်ဒီလိုဖြစ်ကြရတာတော့ဒီတော့ပေါင်းနေလို့ဘာဖြစ်တုံးဆိုတော့ဘယ်သူမှအေးမြတယ်လို့မဟုတ်ဘူးအေးမြနေတယ်လို့မဟုတ်လို့ရှိရင်ကဲစုတ်ခွာသွားကြပါလားဆိုတော့စုတ်ခွာသွားရလောက်အောင်လည်းမဝင်ရဘူးကြဲမှာလည်းပဲနှစ်ဦးပိုင်ပစ္စည်းတွေကလည်းရှိနေကြပြီလေတားတို့တမီးတို့မြီးတို့မြစ်တို့စတဲ့အဆဆပေါ့ဒီလိုချမ်းသာနေကြလှနေတော့မဟုတ်ဘူးအပြင်ဘက်ကနေကြည့်ရင်တော့လှနေတယ်လို့ပေမဲ့လို့သူတို့စိတ်တဲ့အတွင်းမှာအရင်ခံအတိုင်းအတာနှုတ်ပြီးကြည့်မယ်ဆိုရင်တော့ပျော်မနေကြဘူးဒီလိုဖြစ်တယ်လို့နေကြရတယ်ဘာဖြစ်လို့ဒီလိုပြောနိုင်တာတော့ဆိုရင်လူတွေမှာပေါင်းစည်းကြတာပေါင်းစည်းကြတာတဲ့လက္ခဏာဆိုတာပထမ
မှားခဲ့လို့ပေါင်းစည်းကြတာကသူ့အလိုကိုဖြည့်ဖို့ကိုကပေါင်းစည်းတာမဟုတ်ဘူးသူကလည်းပဲကို့အလိုကိုသူ့ဖြည့်ဖို့အတွက်ကို့ကိုပေါင်းစည်းတာမဟုတ်ဘူးသူ့အလိုကိုဖြည့်ချင်တာနဲ့သူကလည်းပေါင်းစည်းတာကိုကလည်းပဲကို့အလိုများပြည့်မလားဆိုပြီးတော့ကိုကနေသူ့ကိုပေါင်းစည်းတာဒီတော့ပြောကြမယ်ဆိုရင်အစတုန်းကတည်းကအလိုချင်းကတွန်တွဲနေပြီမဲ့လို့လွန်ဆွဲပြီးသားဖြစ်နေတယ်လို့ပြောခြင်းနဲ့ဘာဖြစ်လို့လဲသူကကိုပေါင်းကျင်တာလည်းပဲသူ့အလိုဖြစ်ကျင်တာပဲကိုကသူ့ပေါင်းကျင်တာလည်းပဲဒီတိုင်းပဲကို့အလိုမြန်ပြည့်မလားလို့ဆိုတဲ့သဘောမျိုးနဲ့ပေါင်းတယ်သူ့လူကိုဖြစ်ပေးကျင်လာပါကြည့်ရဲ့ဆိုတဲ့သဘောနဲ့ကိုကသူ့ပေါင်းတာမဟုတ်ဘူးသူကလည်းပဲကို့အလိုတော့ဖြစ်တခါလည်းပဲဖြစ်ပေးကျင်လာပါကြည့်ရဲ့ဆိုတဲ့သဘောနဲ့သူကကို့ပေါင်းတာလည်းမဟုတ်ဘူးအဲ့ဒီလိုဖြစ်တဲ့အတွက်အစတုန်းကလေးကစပေါင်းကြကလေးကဒွန်တွဲနေတယ်လို့ဆိုပေမဲ့လည်းပေါင်းစည်းကြလို့ဒွန်တွဲနေတယ်လို့ဆိုပေမဲ့လို့လည်းတဦးနဲ့တဦးကပြိုင်ပြီးလွန်ဆွဲနေပြီးသားကိုယ်အလိုအတွက်ကိုပေါင်းကြတာဒါကလည်းပဲမတိမူနာဝူတော်နဲ့လူရဲလို့ဖြစ်လာပြီးတော့လူအိမ်တော်မူကိစ္စမှာတီထောင်လိုက်တဲ့လူတိုင်းမှာဒီလက္ခဏာရှိတယ်ဒီလိုဆိုတော့ဘာဖြစ်တယ်လဲဆိုတော့အစာတုံးကလေးကလွန်ဆွဲပြီးသားဖြစ်နေတော့ဒီလူတွေဟာအစပထမတော့ငဲ့ကွက်ကြတယ်တဦးကိုတဦးမတိကြဘူးမတိကြဘူးဆိုတာတဦးကိုတဦးတိတ်မမြင်ရတော့လည်းပဲအထင်သာအထင်သာသဘောအဲ့ဒီလိုအထင်ထားရတာနေပြီးတကလားနောက်ကြတော့လည်းပဲပြောမယ်ဆိုရင်ယူလဲသွားမယ်လို့ပဲဆိုကြပါသူသူ့ရဲ့အပြစ်အနာစာကိုယ့်ရဲ့အပြစ်အနာစာဆိုတာလည်းပဲအမြင်နိုင်ဆုံးလူတွေဖြစ်သွားကြပြီဆိုတဲ့အခါကျတော့တကယ်တမ်းလည်းပဲပျော်ရွှင်နိုင်မှုမရှိကြတော့ဘူးဒါဖြင့်ဒီထက်နောက်ထပ်တစ်ခုခုဘာမှမတိဆောက်လို့မကောင်းတတ်ဘူးလို့ဆိုတဲ့သဘောမျိုးလောကရဲ့ဒီစီးချထားတဲ့အတားစီးကလေးပေါ်မှာမှီပြီးတော့သာနေကြရတဲ့သဘောလို့ကျုပ်တို့ဒီလိုပြောခြင်း ਨੇ ဒီအထိလို့တော့လဲဘာသူအုံးမှလဲဆိုတဲ့သဘောမျိုးပေါ့လေကျုပ်တို့ကိုရှေးဘူးလေတွေကတယောက်ပြောတယ်သူကလည်းပုတ်ပွင့်လေးနဲ့ပြောတတ်ပါပြီသား ਨੇ သူကပုတ်ပားရက်ကရှေးဘူးနေလာပြီးအိမ်အောင်ကြတယ်သူမိန်းမနဲ့ရန်ဖြစ်တယ်စိတ်ဆိုးတာနဲ့အိမ်ကနေထွက်သွားတယ်ကိုနားကရွာကလေးရောက်တဲ့အခါကျတော့ပြန်စဉ်းစားတယ်။အေးငါကဒီကနေထွက်လာ။ဒီကနေထွက်သွားတယ်။နောက်ထပ်အိမ်အောင်တစ်ခုထပ်ရှာမယ်ဆိုရင်လည်းပဲဒီလိုပဲမဖြစ်ဘူးရဲ့လို့မပြောနိုင်ဘူး။မရှာဘဲကလည်းနေနိုင်မှာမဟုတ်ဘူး။ဒီလိုဖြစ်အောင်မှာပဲဆိုရင်နောက်ထပ်တစ်ခါဒီလိုထွက်သွားဒီတိုင်းဆိုရင်တော့စိုးမှာမဟုတ်ပါဘူး။အဲ့ဒီတော့ငါဟာငါငါအိမ်ကပြန်နေတာကောင်းပါရဲ့ဆိုပြီးပြန်လာရတယ်ဗျာ။စူလာကတော့ဖြစ်ပြီးလို့လည်းမဖြစ်ဘူးမဖြစ်တာနဲ့ဒါဒီတိုင်းပဲနေကြရတဲ့သဘောပဲလို့ကျုပ်တို့ဒီလိုပြောခြင်းနဲ့လောကကြီးကပျော်နေတယ်လို့ဒီလိုမဟုတ်ဘူးလန်းဆန်းနေတဲ့လောကကြီးမဟုတ်ဘူးအစာပိုင်းလုံးကတော့ပျော်နေတယ်လို့လူလန်းဆန်းနေတယ်လို့လူဖြစ်ကောင်းဖြစ်မယ်နောက်ဆိုရင်တော့လည်းပဲဘဝဆိုတာတာဝန်ကလည်းထမ်းဆောင်ကြရသေးတာဆိုတော့ထမ်းဆောင်ကြရတဲ့တာဝန်ကလေးတွေကလည်းအကြောင်းအားလျော်စွာသိလို့အမေအမေအေးလို့အဲ့ဒီလိုလာပြန်တော့လေဘဝကိုလူတွေကရွေးပြန်တော့လေပဲကိုကနေပြီးတကာလတခါတည်းတကယ်ပျော်ဖို့ပါဖို့ဆိုတာမဖြစ်တတ်တယ်လို့ရှိနေတယ်အဲ့ဒါကြောင့်မို့လို့ပြေးစရာမရှိလို့သာနေနေကြရတဲ့သဘောလို့တကယ်တမ်းပျော်နေကြလို့တကယ်တမ်းဟုတ်လားလို့မဟုတ်ဘူးလို့ကြုတ်တယ်လို့ပြောခြင်းနဲ့ဒါပါလဲလို့မေးရင်လူတွေရောက်ပေါင်းစည်းတာဟာအခက်ဆုံးဒါကိုတက်တည်ထူခြင်းလို့ပြောတာဒါဒါမင်းလို့ဆိုတာကတော့ဒါတွေလည်းမျော်လင့်ပြီးထားမိကောင်းမှထားမိမယ်ပေါ့ကျုပ်တို့ကဒီလိုဟာမျိုးကြီးပြောနေတယ်ဆိုတော့လည်းပဲအဲမင်းတို့လူချင်းနဲ့ဆန္ဒနဲ့ကင်းကွာနေတိခံကြလို့ဒီလိုပြောရမယ်ကြားကျင်တာကတော့အင်မတန်မင်္ဂလာရှိတဲ့စကားလေးတွေကိုကြားကျင်ရလောက်တယ်ဒါပေမဲ့ကျုပ်တို့ကအကောင်းကြီးပဲပြောလို့မဖြစ်ဘူးဖြစ်နိုင်တာတွေကိုကျုပ်တို့ကပြောကြရမှာကျုပ်တို့စကားကွက်တကွက်ရဲ့အညွန့်ထွက်ဖို့အညွန့်တက်ဖို့ဆိုရင်ဒါအကုန်လုံးပြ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 ဇရိုက်ဆုံးပါလာအောင်ကျုပ်တို့စကားပြောကြရမှာဒါလေးသဘောထားကြအဲ့ဒီတော့ပြောကြမယ်ဆိုရင်လူလောကမှာလူနှစ်ယောက်ပေါင်းတာဟာအခက်ဆုံးအမှုပညာတကအမှုပညာထက်ခက်တယ်ဘယ်အမှုပညာဖြစ်ဖြစ်သင်ရင်တက်ပါလေအမှုပညာဘလောက်ထိတ်ခေါင်တင်ကြီးတွေလဲပဲမရနဲ့မတည့်တာလို့လင်နဲ့မတည့်တာလို့အဆအဆတွေပြည့်လို့ကိုရှိတယ်
ဒီတော့သူတို့မှာတခါတဲ့အမှုပညာတွေမှာတကယ်တမ်းတော်နေပြီမဲ့လို့တကယ်လူမှုပေါင်းစည်းရေးမှာတော့လူနေရောက်ပေါင်းစည်းရေးမှာတော့တကယ်မတက်ဘူးလို့ကြောက်ကြတယ်လို့ပြောခြင်းတယ်။ဒါဟုတ်ပါကူမြောက်ပေါက်ရောက်အောင်တက်ကြွတွားတဲ့သူဆိုတာမရှိတလို့ရှားတယ်။အဲအဲ့ဒီလူမျိုးဖြစ်လို့မို့လူနေရောက်ပေါင်းစည်းတာဟာလောကမှာအခက်ဆုံးဒါဖြစ်လူလားအဆုံးအရာကဘာလို့လို့မေးရင်လူနေရောက်ပေါင်းစည်းတာဟာလူလားအ
ူလေးစကားပမာပုံမှာရှိပါတယ်။ဒစိတဲ့တဝဲနဲ့လူနှစ်ယောက်ဖြစ်ပေမဲ့လို့လည်းပဲနှစ်စိမ့်ရှိဘူး။ဒစိတဲ့ပဲရှိတယ်။အဲ့ဒီလူများအဲ့ဒီလူမျိုးများဖြစ်ရင်ကတော့ကြီးထက်ကောင်းတဲ့အားဆိုတာလည်းမရှိတော့ဘူး။ကြီးထက်ကောင်းတဲ့ပျော်မွေ့စရာဆိုတာလည်းမရှိတော့ဘူးလို့ကျုပ်တို့ပြောခြင်းနဲ့လောကမှာလူလားအစုံအရာကိုပြောပါဆိုရင်လူနှစ်ယောက်ပေါင်းစည်းတာအားလူလားအစုံပဲ။ပေါင်းစည်းတာဆိုလို့လင်လူများလူချစ်တာလို့ဒီလူမျိုးလေးတာမန်အနတ်ဒိဋ္ဌိတွေပေါ့ပေါ့ဆဆမကောက်ကြပါနဲ့။ပေါင်းစည်းတယ်ဆိုတာစိတ်ရောကိုယ်ရောရောသွားတာလို့ဒီလူဆိုလိုတာပါ။ဘယ်ပုံပဲနည်းနဲ့ပဲရိုးရိုးပါ။ဒီတော့ဖြစ်လူလောကမှာအခက်ဆုံးအရာကလည်းပဲလူနှစ်ယောက်ပေါင်းတာအလူလားအဆုံအရာကလည်းပဲလူနှစ်ယောက်ပေါင်းတာလို့ဆိုတော့ဒါတော်တော်ကိုပြဿနာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့လူလားအဆုံအရာဖြစ်တဲ့အတွက်ကျိုးစားရမလို့အခက်ဆုံးရဖြစ်တဲ့အတွက်ကျိုးစားဖို့အတွက်အင်တန်ဝင်လေးစရာရှိတယ်။ဒါလေးကိုမင်းတို့သိစေချင်တယ်။ဒါကြောင့်မို့လို့အစောပိုင်းကလေးကလည်းပဲမင်းတို့ကိုကြုတ်ကပြောတာလေးခရီးတရားတန်ခါယေဒနာသုံးပါအပြင်ကိုဘဝလမ်းညွန်ဆိုတာမရှိကြပါစေနဲ့တော့ဒါပဲကိုဘဝလမ်းညွန်ရှိကြပါစေ။အိမ်ဆောင်ရင်လည်းပဲဒါနဲ့တိုက်တာတည်ရင်လည်းပဲဒါနဲ့ဆဆလူမှုရေးတို့ကလေးပခတ်တင်နေဘာလို့လို့အဆဆအကုန်လုံးဒါနဲ့ရှိရမှာတခုမဟုတ်တခုမဟုတ်ဘူးတခါတည်းတင်းငွေကြပါလားတင်းငါကြပါလားနဲ့တခါတည်းနတ်ကဘယ်မှနေတယ်လဲလက်ကဘယ်မှနေတယ်လဲနဲ့လုတ်ကြရတာဒါတွေကဘာလို့လဲဆိုတော့မသိလို့လောကမှာနှစ်ယောက်ပေါင်းစည်းမှုကခက်ဆုံးဖြစ်တဲ့လူနှစ်ယောက်ပေါင်းစည်းမှုမှာပေါင်းစည်းတတ်အောင်အတင်ကြားဆုံးပုံကိုလောကမှာပြောပါဆိုရင်ဘိုးတော်လည်းမဟုတ်ဘူးမေတော်လည်းမဟုတ်ဘူးပေရင်ဆရာလည်းမဟုတ်ဘူးနတ်ဆရာလည်းမဟုတ်ဘူးဘယ်သူမှမတင်ကြားနိုင်ဘူးဒါဖြင့်လောကမှာတယောက်မှညွန်ကြားသူမရှိဘူးလားဆိုရင်ရှိတယ်ဖျားပဲရှိတယ်ဒီနောက်ကလိုက်ညွန်ကြားတာကတော့တန်ခါတော်တွေပဲညွန်ကြားချက်သဘောတရားကတော့တရားပဲဒါလေးအဲ့ဒီလောက်ကြည့်ရင်းရင်းတည်တည်မှတ်မှတ်သားသားထားကြပါအဲ့ဒီလောက်အကြည့်လေးပဲယေဒနာ၃ပါးကိုတကယ်လူမှုဘဝဖြစ်ရမှာအတုံးချကြပါကျုပ်တို့ပြောခြင်းနဲ့ဒါမင်္ဂလာစကားဖြစ်နေပြောရတယ်လို့မှတ်ပါတို့မှာတို့ပေါင်းစည်းကြမဲ့အခက်ဆုံးဖြစ်တဲ့လူမျိုးပေါင်းစည်းမှုလုပ်ငန်းမျိုးကိုတို့လုပ်ကြမယ်ဘယ်စနစ်နဲ့တို့ပေါင်းစည်းကြမလဲဒီလိုလာကြမယ်ကျုပ်တို့မြင်မှာပြီးမှဘယ်သူမှပဲစနစ်မှမရှိဘူးမယုံရင်အဖေတို့လည်းမေးကြည့်အမေတို့လည်းမေးကြည့်ဘိုးဘွားတွေရှိသေးရင်မေးကြည့်ဘယ်စနစ်နဲ့မှပေါင်းစည်းခဲ့တာမဟုတ်ဘူးဒါဖြစ်ပါနဲ့ပေါင်းစည်းတာတော့ဆိုရင်အလိုနဲ့ပေါင်းစည်းတာပဲရှိမယ်ဒါပဲအလိုနဲ့ပေါင်းစည်းကြတာစနစ်မရှိဘူးစနစ်မရှိဘဲနဲ့လုတာမှန်ရင်ကတော့ဖြစ်ဘယ်ဟာဖြစ်ဖြစ်ပြက်မှာပဲဒါအခုမင်းတို့ဟာခေတ်ပညာတတ်တဲ့ပုံကိုယ်တွေပါဒီလူတွေဆိုလို့ရှိရင်ဖြင့်လောကမှာစနစ်ဘလောက်လူတွေလဲဆိုတာကိုသိတယ်စနစ်အောက်ကလူတွေလှုပ်ရှားနေကြရတာဆိုတာသိတယ်လူအဖွဲ့အစည်းတွေရောဆက်အဖွဲ့အစည်းတွေရောရုံးအဖွဲ့အစည်းတွေရောအကုန်လုံးပေါ့ဒါတွေကိုကြည့်လိုက်လို့ရှိရင်စနစ်ကပဲထိန်းချုပ်ထားတယ်ဆိုတာစနစ်ကိုတိထက်မှဘာသာရေးနာလေးနီးသွားအောင်ပြောကြမယ်ဆိုရင်မူလို့ပြောလိုက်မယ်စနစ်ဆိုတာနဲ့မူဆိုတာအတူတူပဲမူဆိုတဲ့စကားကိုပါဠိလိုကလေးနဲ့ဘာသာရေးဆန်ဆန်လေးပြောလိုက်တော့မူလပေါ့မူလကိုပဲမြန်မာလိုပြောလိုက်တော့မူလို့ဒီလိုပြောပါလေလကိုအတန်လေးဖြောက်ပြီးတော့တကာလမူဒီမူကလောကကြီးချုပ်ထိန်ထားတာပဲအခုလည်းပဲအခက်ဆုံးဖြစ်တဲ့အလိုလားအဆုံးဖြစ်တဲ့လူနည်းအပေါင်းစည်းမှုကိုတို့အစပြုကြမှာဘယ်စနစ်နဲ့တို့ကပေါင်းစည်းကြမှာလို့မူလို့လေရှိခါကဘယ်သူလေးစီတွားနီးခံမလို့ဘယ်သူမှမူမရှိဘူးပေါင်းစည်းလာလေကြတာအဲ့ဒီလိုပြောခြင်းနဲ့ဒီနေရာမှာခရစ်ယာန်နေမွတ်စလင်နေအိမ်အောင်ကြတဲ့အခါလောက်မှာတော့တက်နိုင်တဲ့လောက်ကြီးသူတို့မူကလေးလုတ်ခဲ့ကြတယ်လို့သိရတယ်
ဒါလဲကျုပ်တို့သူတို့ရဲ့လက်ထပ်ပွဲတွေဘာတွေတက်ဘူးတာလဲမဟုတ်တဲ့အတွက်သိတော့မသိဘူးစာလေးပြည်လေးအနေပါဖတ်ဘူးတာလို့မိပြီးတော့ကြားသိရတာတက်နိုင်သမျှတော့ခရီးယန်တို့မွတ်စလင်တို့သူတို့လက်ထက်ကြတယ်ဆိုလို့ရှိရင်သူတို့ဘုန်းကြီးတွေရဲ့အဆိုမေ့ရဲ့အောက်မှာသူတို့လက်ထက်ကြတယ်သူတို့ဘုန်းကြီးတွေကပဲလက်ထက်ပေးတယ်လို့ပြောကြပါကြလေသူတို့ဘုရားဘာသာမှာတော့မရှိဘူးအခုလိုမြို့ပြမှာဆိုရင်တော့နည်းနည်းပါးပါးကိုဘုန်းကြီးဟန်းများကိုစွန်ကလေးကွန်ကလေးကတ်ကြပြီးတကလားဒီလက်ထက်မင်္ဂလာဝေးမှာအတိမတ်ပြုတ်လိုမျိုးလေးတော့အခုခေတ်မှာလုပ်ကြတယ်ရှေ့ကတော့လုပ်မယ်မထင်ဘူးကျုပ်တို့စိတ်ထဲမှာဘာပြုလို့လဲဆိုတော့မင်္ဂလာဆောင်တာနဲ့ဘုန်းကြီးနဲ့ပါဆိုင်တဲ့တော့ကွာဒီလိုမျိုးတာပြောတတ်ကြတယ်ကျုပ်တို့တော်ရဲ့ဒလိလေးမှာဆိုရင်တော့အဲ့ဒီလိုမျိုးတောင်မှမင်္ဂလာဆောင်မှာဘုန်းကြီးပြင့်တဲ့အလေးထားမရှိဘူးကျုပ်တို့ဝေးရရာမှာဆိုရင်ကျုပ်တို့ကိုယ်တိုင်သိပဲအဲ့ဒီလိုပဲမရှိဘူးဆိုလိုတာကတော့ဖြင့်ကျုပ်တို့ဒီကျုပ်တို့တွေကလောကုတ္တရာသမားတွေလို့ဒီလိုမျိုးသိနေကြတယ်အာလက်ထမင်္ဂလာပွဲလုပ်တယ်ဆိုတာလောကီရေးပဲပါဆိုင်နာမှတ်လို့လေပဲနဲ့ဒီတော့ပြောမယ်ဆိုရင်ကိုကိုးဝေတာကဗုဒ္ဓဘာသာကိုလမ်းညွန်တာကဗုဒ္ဓဘာသာအဲ့ဒီဗုဒ္ဓဘာသာစီကနေပြီးတော့တကယ်ပဲကိုဘယ်လိုနေရထိုင်ရမယ်ဆိုတာလမ်းညွန်ချက်မရဘူးဆိုရင်ဗုဒ္ဓဘာသာအလုံးဟာဘုသူစီကမှလမ်းညွန်ချက်မရဘူးလို့ဒီလိုပြောချင်တယ်မျိုးဖောက်တွေကိုတွားပြီးကြောကြတယ်ဆိုပြီးတကလားတခါလေမင်းတို့လက်ထပ်ပြီးလို့တွားပြီးကြောကြတာတွေလုပ်တယ်ကြောရင်လည်းပဲဘိုးတို့ဘွားတို့တက်ကြီးရွယ်ဟူလေးပြီးမှကလည်းပဲငါသမီးတို့ငါသားတို့တခါလေအသက်ရှင်ခြင်းစင်မခြင်းချမ်းသာခြင်းခွန်အားကြီးခြင်းအဆရှိတည်နဲ့ပြည့်စုံကြပါစေလို့ဒီလိုလေးပဲပြီးမှချင်တယ်ဒါမဟုတ်ရဘူးဒါတွေကပြောကြမယ်ဆိုရင်ဘာမှမသိတဲ့လူတွေရဲ့ရောင်ဝါဝါလုံနေကားလို့ဒီလိုပဲပြောချင်တယ်ကြတော့လေအခါမှာဆိုရင်လည်းပဲတက်တက်မတ်မတ်နဲ့တခါလေလမ်းညွန်ချက်တောင်းဆိုရဲအနေထားရှိရမယ်လူကြီးမိသားကလည်းပဲသူတို့အတွေ့အကြုံရသူတို့တက်သမျှမှတ်သမျှသူတို့ရှိနေတဲ့မုံနဲ့စူးစိုးမလိုက်ကြဘူးကောင်းနေဒီလိုမျိုးတော့မလုတ်တက်ကြတော့ဘူးဖြစ်နေတယ်သူတို့မြန်မာညီမာတော့ပြောကြမယ်ဆိုရင်ဘုဒ္ဓဘာသာမိသားစုတွေမှာမုံမရှိဘူးလို့သူတို့ဒီလိုပြောကြတယ်ဘဝအိမ်တော်ကြီးနေထိုင်သွားကြတာမုံမရှိဘူးမူမရှိတော့စဉ်းစားကြည့်လေနိုင်ငံရေးပါတီတခုပဲဖြစ်ဖြစ်အရက်သေးကအဖွဲ့အစည်းတခုပဲဖြစ်ဖြစ်စီးမင်းလို့ခေါ်တဲ့မူမရှိဘူးလို့ဆိုရင်တော့ဒီအဖွဲ့အစည်းကမကြခင်ပဲကိုယ့်ယူကာယဖီယိုဖီးဖြစ်အောင်မှာပဲမူတွေနဲ့တသက်မတ်မတ်လှုပ်ထားတာတော့မှမူကမတည်နိုင်လို့ပြက်ပြက်တိပြက်တက်တွေဖြစ်သေးတာပဲဒီလိုပြောကြမယ်ဆိုရင်မူမရှိရင်တော့မပြောနဲ့တော့မူရှိတာတောင်မှပြက်ပြက်နေသေးရယ်ဆိုရင်ဒါမူကလည်းတည်တဲ့မူမဟုတ်တော့မူမတည်လို့ပေါ့လေပြောကြရမယ်အဲ့ဒီလိုဆိုတော့မူလေးတက်တက်မတ်မတ်ထားတင်ကြတယ်အခုတော့ပြောရမယ်မင်းတို့ကိုဘယ်လိုပြောရမလဲဆိုတော့လောကမှာဟေ့အခက်ဆုံးအရာဟာလူနှစ်ယောက်ပေါင်းစည်းတာလို့ကျုပ်တို့ဆရာကပြောတယ်သူကလည်းအခုပေါင်းစည်းတော့မှသိတိထားရမယ်ဒါလေးတစ်ချက်တတိဝင်နောက်တစ်ခါလောကမှာလူလားအဆိုးအရာဟာလေလူနှစ်ယောက်ပေါင်းစည်းတာလို့ပြောလေဒါအင်တန်လူလားအပ်တာဆိုတော့မဖြစ်ဖြစ်အောင်တို့ကလည်းပဲအင်တန်ကယူထားတင်တာပေါ့အဲ့ဒီလိုစူးစမ်းတင်တာပေါ့လေအဲ့ဒီတော့ဘာဖြစ်တယ်လဲလူနှစ်ယောက်ပေါင်းစည်းတာဟာလူလားအဆိုးလို့ပြောတဲ့အတွက်အဲ့ဒီလူလားအဆိုးအရာဟာလူလားအဆိုးဆိုတာကတော့အချမ်းမြေနိုင်စေဆုံးမို့လို့လူလားအဆိုးလို့ပြောတာပါဘာဖြစ်လို့လို့ဆိုတော့လူတယောက်နဲ့တယောက်စိတ်ချင်းရောရတာတော့ချမ်းမြေ့တာပဲရှိမလဲစိတ်ချင်းရောရတာတော့ချမ်းမြေ့တာကျုပ်ဖြစ်ချမ်းမြေ့ဆုံးလို့ပြောချင်တယ်တဘောလောက်ပြောတာမဟုတ်ဘူးနော်တယောက်နဲ့တယောက်စိတ်ချင်းရောသွားပြီးနှစ်ယောက်မှတယောက်ဖြစ်သွားတဲ့အတွက်ပါပဲဒါလည်းထောက်ရချမ်းသာကြမလားဆိုတော့မဟုတ်ဘူးခိုက်တန်မယ်အခိုက်အတန့်ဖြစ်ပြီးမှလို့တော်တော်ချမ်းသာတယ်ဒီတော့ကျုပ်တို့ဆိုငငယ်ကပြောမိတယ်တကယ်လို့များတို့ဟာဒီကံကုန်ချမ်းသာကမပြတ်ဘူးလို့ဆိုရင်တို့နောက်ထပ်တရားမရှာခြင်းဘူးအခုတော့ကံကုန်ချမ်းသာကပြတ်တယ်ဒါကြောင့်မလို့တာဒါကမခိုင်လို့တာဒီထက်ခိုင်တဲ့ဟာကိုတို့ရှာရတာလို့ကျုပ်တို့ဒီလိုသဘောထားမိတယ်ဆိုလိုတာကတော့လူနှစ်ယောက်ရောတာဟာအင်တန်ကောင်းမွန်တယ်အင်တန်ချမ်းသာတယ်ဒါပေမဲ့ကံကုန်နဲ့ရောနီးကားကတော့သူစီကကိုရကျင်တဲ့အလိုလေးရှိလို့ကိုစီကသူကလည်းပဲသူရကျင်တဲ့အလိုလေးရှိလို့မို့လို့နှစ်ဦးသဘောတူတစ်ခါလေတက်ဆိုင်သွားကြတဲ့သဘော
သူကလည်းပဲကိုယ့်ကိုရကျင်တယ်ကိုကလည်းပဲသူ့ကိုရကျင်တယ်ဒီလိုမျိုးလေးစိတ်သဘောနှစ်ခုတူနေလို့ဖြစ်တဲ့ရောမှုဟာခဏပဲတရှိမခံဘူးအဲ့ဒီလိုတရှိမခံတော့ဟာဒါကတရှိမခံတာဖြစ်တဲ့အတွက်မကောင်းဘူးဟောဒီလိုမျိုးပြောရမယ်ဒီတော့ကိုမယ်ရောတယ်ရောတယ်ဆိုတာဒီလောက်လေးရောတယ်ဆိုတာတော့မကောင်းဘူးကိုကသဘောတရားရှိရှိနဲ့ဒီထက်နဲ့နဲ့ရောကြရလိမ့်မယ်ကြည့်တဲ့နဲ့မရောနိုင်ဘူးဆိုလို့ရှိရင်ဒါခဏပဲပြက်မှာပဲဒီတော့ဆိုလိုတာကတော့ဖြစ်လူနှစ်ယောက်ရောတာဟာလူနှစ်ယောက်ပေါင်းစည်းနိုင်တာဟာလူအတွက်အလိုအဆုံးပစ္စည်းဒီလောက်အလိုအဆုံးဖြစ်တဲ့ပစ္စည်းဖြစ်ပေမဲ့လို့လည်းအခက်ဆုံးကလည်းအဲ့ဒါအခက်ဆုံးပဲဒီလူနှစ်ယောက်ပေါင်းစည်းဖို့ဆိုတာမလွယ်ဘူးခုနကပြောပေါ်ပဲတမိသားချင်းအောင်မှညီညွတ်အောင်ပေါင်းသိနိုင်ဖို့ဆိုတာမလွယ်ဘူးသူဆန္ဒကတမျိုးကိုဆန္ဒကတမျိုးဖြစ်နေတဲ့အတွက်ဒီတော့တမိသားစုနဲ့တမိသားပေါင်းစည်းကြရမယ်လို့ဆိုတဲ့အခါကနောက်ဆုံးပိတ်လိန်ကလည်းမတူဘူးအသက်အရွယ်ကလည်းတူချင်မှတူမယ်အဲ့ဒီလိုပဲကိုခံစားခဲ့ကျင်လည်ခဲ့ရတဲ့ဝင်းကျင်ချင်းကလည်းတူချင်မှတူမယ်အဲ့ဒီလိုဆိုတော့ဒီလူနှစ်ယောက်ပေါင်းစည်းဖို့လို့ဆိုတာကတော့မလွယ်ရေးချအပြန်တရားမလွယ်ကျုပ်တို့ပြောချင်တယ်ဒီတော့ဒီလောက်မလွယ်ပေမဲ့လို့တကယ်တမ်းကိုအလိုလားအဆုံးပစ္စည်းဖြစ်တဲ့အတွက်သိကြိုးစားဖို့ကောင်းတယ်။သိကြိုးစားကြဖို့ကောင်းတယ်။ကြိုးစားတဲ့အခါမှာဘာနဲ့ကြိုးစားမလို့အမှုမဲ့အမှတ်မဲ့ကလေးတော့တွားလို့မကြည့်နဲ့။အမှုမဲ့အမှတ်မဲ့ကလေးတွားလို့ကြည့်ရင်တော့အဲ့ဒါသူများနည်းတူပဲ။သူများတွေစင်းရဲကြတယ်လို့ကိုယ်လည်းစင်းရဲမှာပဲ။သူများတွေစင်းရဲကြတယ်လို့ကိုယ်လည်းစင်းရဲမှာပဲ။ချမ်းသာလိမ်လို့ချိန်ပြီးတကာလကြိုးစားကြပေမဲ့လို့သူများတွေဆင်းရဲနေတယ်လို့ကိုယ်လည်းပဲဆင်းရဲနေမှာပဲလို့ပြောခြင်းနဲ့ဒီတော့ဘယ်တော့မှမဆင်းရဲပေါင်းစည်းနေတာမျိုးတက်ကြွရဖို့လို့လေဘယ်တော့မှမဆင်းရဲအောင်ပေါင်းစည်းနေတာကတော့ဘာတုံးလို့မေးရင်ဖះပြောတဲ့နီးလမ်းပါပဲဖះကဘာကြီးပြောတယ်လဲလို့ဆိုတဲ့အခါကျတော့ဖះကဟာလူကြီးမတယောက်နဲ့တယောက်တရားကြီးမမကြပါစေနဲ့တရားမပြတ်ကြပါစေနဲ့တဲ့အဲ့ဒီတရားမပြတ်နိုင်အောင်အတွက်လောဘလိုဒေါသလိုဆိုတာမထွက်ကြပါစေနဲ့တဲ့လောဘဒေါသထွက်ရင်တရားကလည်းပြတ်မှာပဲလေအဲတယောက်နဲ့တယောက်တရားကပြတ်ပြီဆိုရင်တော့ဒီလူယောက်ကအတူတူနေပေမဲ့ရောက်ပြီးဒုက္ခတွေတရားပြတ်တယ်ဆိုတာလေးကိုလည်းပဲမှတ်သားပေးကြပါဗျာဒါမင်းတို့ကပြလူမှတ်သားတရားပြတ်တာကလေးကိုအချင်းချုပ်အားဖြင့်ဆိုရင်၃ခုလို့မှတ်လိုက်ကြလို့တသက်ပံဆောင်သုံးစရာတရားပြတ်စရာကလေးတွေလို့တရားပြတ်စရာတွေကိုဖယ်ရှားပြီးဆောင်သုံးရမယ့်ဟာလေးတွေလို့ကိုယ်ရဲ့နှုတ်ရဲ့နှလုံးရဲ့လို့ဒါကလေး၃ခုပါပဲကိုယ်နှုတ်နှလုံးပေါ့လူတယောက်ပေါ်မှာလူတယောက်ကနေပြီးတော့တစ္ဆာထားရဲဆိုတာရှိတယ်အကျိုးတစ်ပြည့်စစ်တူနှုတ်ဆိုရင်တစ္ဆာထားကြမှာပေါ့အများကြီးကိုတစ္ဆာထားတခြင်းလို့ဘာတွေလို့ဆိုတာကြားဘူးပါလေအဲ့ဒီတစ္ဆာထားကတိတ်လဲတစ္ဆာထားမဟုတ်ဘူးလို့ပြောခြင်းပါလေဘာဖြစ်လို့လုံးလို့ဆိုရင်ဟာတတလုံးပေါင်းမှမဲလို့ဒါလို့ဆိုတဲ့ဟာကဟာလောက်ကတော့ဒါကတော့ပဇက်ကတိပဲပဇက်စာချုပ်ပဲဒါတစ္ဆာထားလဲတကယ်မဟုတ်ဘူးလို့ပြောခြင်းနဲ့အဲတကယ်တစ္ဆာထားရမှာကတော့ငါဟာငါအဖော်ကိုဘယ်တော့မှငါကိုယ်နဲ့မမားစီဘူးဘေရောမငါနှုတ်နဲ့လည်းမမားစီဘူးဘေရောမငါစိတ်နဲ့လည်းမမားစီဘူးလို့ဟောဒီအချက်ကလေး၃ချက်ကိုကိုကနေပြီးတော့ထားတင်ပါလေဒါတယောက်ယောက်ပေါ်မှာတို့သားကလည်းတို့သမီးမှာတို့သမီးကလည်းတို့သားပေါ်မှာငါတို့ပေါင်းကြမယ်ဆိုရင်ဒီပေါင်းတာဟာမြဲသွားဖို့အတွက်ဒီလူနှစ်ယောက်ပေါင်းစည်းမှုမှာတကယ့်ကိုတသားလည်းဖြစ်သွားဖို့အတွက်အချက်ကလေး၃ချက်လိုတယ်လို့အဲ့ဒီလူရဲ့အချက်ကလေး၃ချက်ကတော့ဘာပဲဖြစ်နေနေငါဟာငါရဲ့ပေါင်းစည်းရတဲ့သူပေါ်မှာတလူမှငါကိုယ်နဲ့မမားစီဘူးတလူမှငါနှုတ်နဲ့လည်းမမားစီဘူးတလူမှငါစိတ်နဲ့လည်းမမားစီဘူးလို့ဒီအချက်ကလေး၃ချက်ကိုတန်မှုနဲ့နှက်တလူကိုမြဲနေအောင်သဘောထားရမယ်အဲ့ဒါဟာဖျားလန်းညွန်နဲ့လန်းညွန်ချက်ကလေးပဲလူတယောက်နဲ့တယောက်ပေါင်းစည်းမှုမှာတခါတည်းမကွဲမကွာဖြစ်ချင်တယ်လို့ဆိုရင်တော့ဒီတစ္ဆာကလေး၃ချက်ထားရမယ်လူတယောက်ကလူတယောက်ပေါ်မှာဘယ်လိုမှငါတို့အပြက်ပြားမရှိစေရဘူးဘယ်သူအပေါ်မှာဘယ်လောက်ပြက်ပြားအောင်တော့တောင်းမှငါတို့နှစ်ဦးတဦးကတဦးပေါ်မှာဘယ်လိုမှအပြက်ပြားမရှိစေရဘူးဒါတဦးကတဦးပေါ်မှာဘယ်လိုမှကာယကံမပြက်ပြားစေရဘူး
ဝစီကံဘလူးမှမပြက်ပြားစေရဘူးမနောကံလည်းဘလူးမှမပြက်ပြားစေရဘူးလို့ဟောဒီတစ္ဆာကလေးထားရမယ်ကာယကံကလည်းတစ္ဆာပဲဝစီကံကလည်းပဲတစ္ဆာပဲမနောကံကလည်းပဲတစ္ဆာပါပဲဒါတစ္ဆာပြက်ပြားကြပြီလို့ဆိုရင်တော့ပြက်ပြားသည်နဲ့စပြီးတကလားဒီလူမယောက်ဟာကွဲပြီလူမကွဲသေးရင်စိတ်ကွဲပြီဝမ်းကွဲပြီစိတ်ဝမ်းကွဲသွားပြီလို့ဒီလိုပြောရမယ်လူလောကမှာတယောက်နဲ့တယောက်မပြုံ့မွေ့ကြတဲ့သူတွေကြားထဲမှာပါများအတားအဆီးတွေရှိတယ်လေလို့ဆိုတာပဲမယုံလို့ရှိရင်သူတည်တနာလုပ်ကြည့်ကြပါဒီကာယကံမနောကံတွေနဲ့ပဲတွေ့ရမယ်တဦးတော်သူကနေပြီးဒီကာယကံဝစီကံသာမမားကြရင်ဘလို့မှဒီလူတယောက်ကိုယ်တယ်လို့ကွင်းတယ်လို့ကွဲတယ်လို့မရှိဘူးဒါကျုပ်တို့တတ်တတ်မတ်မတ်တက်တည်ထူစရာဖြစ်နေဆရာစရာဖွေစရာကိုပြောလိုက်တာဒီတော့ကိုကနေပြီးပေါင်းတင်ကြမယ်လို့ဆိုလို့ရှိရင်ဟေ့ဘယ်နည်းနဲ့ဖြစ်ဖြစ်တို့တဦးပေါ်မှာတဦးတော့ဖြစ်တို့ကာယကံนี่မမားဖို့လိုတယ်ဝစီကံนี่မမားဖို့လိုတယ်မနောကံนี่မမားဖို့လိုတယ်လို့ဒါကလေးကိုကိုကနေပြီးတော့သဘောထားကြရမယ်မရလို့တဲ့သူကလည်းပဲလက်ပေါ်မှာဒီလိုထားရမယ်မရလို့တဲ့သူကလည်းပဲတရားပေါ်မှာဒီလိုထားရမယ်ရှိခါကတော့မရလို့လင်းလို့ဆိုတာတွေကတဦးကိုတဦးအတာတို့အနာတို့ရှိကြတယ်။ဘာဖြစ်လို့လုံးလို့ဆိုတော့မိမကြီးဆိုတဲ့ခေတ်ဆိုရင်လည်းမိမကအတာယောက်ျားကြီးဆိုတဲ့ခေတ်ရောက်တော့လည်းပဲမိမကအနာယောက်ျားကအတာဖြစ်မှာပေါ့အခုခေတ်ရောက်လာပြီဆိုတော့ဘယ်သူကြီးဆိုတဲ့ခေတ်ရဲ့လို့သိမဟုတ်ချင်တော့ပါဘူး။ရှင်ပေါင်တန်းဖြစ်လာပါပြီဒီလိုပြောချင်ပါတယ်။ဟာမရသေးကွာငါလုပ်ချင်တယ်လို့လုပ်ရတာပဲငါယောက်ျားပဲလှုပ်ချင်တယ်လို့လှုပ်ရတာပဲနဲ့အခုခေတ်မှာတော့ဒီလိုမျိုးတောင်ဆန့်ကျင်လာတယ်။ဘာဖြစ်လို့လဲဆိုကိုယ်တိုင်လည်းပဲနာကရိတ်ခါနဲ့သူ့ဟာသူ့အလုံးလုံးပြီးစီးပွားရှာနေတာပဲ။ကိုယ်တိုင်ကလည်းရှာနေတာပဲလို့ဒီလိုဖြစ်လာတယ်။တဦးကိုတဦးဆိုရင်တိတ်မကြည်လေးစားဖြစ်ချင်လာကြတယ်။တဦးကိုတဦးဆိုရင်တိတ်မကြည်လေးစားဖြစ်ချင်ကြတယ်။ဒါလေးဟာတော့ဖြစ်ဖြစ်ကြပါစေနဲ့လို့သူကပြောချင်တယ်။ဘာဖြစ်လို့လဲအကောင်းဆုံးဖြစ်တဲ့ချမ်းသာလူနှစ်ယောက်ပေါင်းစည်းတာအကောင်းဆုံးချမ်းသာလို့ကျုပ်တို့ကပြောခဲ့ပြီလေဒီအကောင်းဆုံးဖြစ်တဲ့ချမ်းသာကိုအဲလက်လွဲသွားမှဆိုလို့လမ်းလွဲသွားမှဆိုလို့ပါပဲဒီတော့ဒီအကောင်းဆုံးချမ်းသာလမ်းလွဲမသွားအောင်ဆိုရင်မြတ်စွာဘုရားကနေပြီးတော့ပေါင်းစည်းနေကားကလေးကိုပေးတယ်ပါလေကံသုံးပါလုံကြဟောတာကလေးပဲဘသူအပေါ်မှာမှမလုံနိုင်မလုံးနိုင်တော့မှလည်းပဲကိုယ်အချင်းချင်းပေါင်းစည်းနေရတယ်တကယ့်ကိုတအိမ်နဲ့တရာနဲ့ပေါင်းစည်းနေကြရတယ်ဒီလင်မယားပုံမှာတော့အင်တန်ကိုလုံနေကြရမယ်အဲ့ဒီလောက်ထိထားတယ်ဒါလည်းပဲမင်းတို့ကအလွယ်တကူခံယူမှာပါဘာဖြစ်လို့လုံးလို့ဆိုတော့ဩဒါရီယာဒုမိဒုဖဆူဆုံးမနဲ့လည်းကန့်နေတယ်ရှေးခါကဒုအနေနဲ့ပြစ်စလက်ကသဘောမျိုးလိုလိုတတ်တတ်မတ်မတ်မထားမိရင်ဒါရှိရမယ်ဒါတို့ရဲ့အဆိုမိန့်တွေနဲ့လည်းကွဲပြားတာမဟုတ်ဘူးဒါတော့ဖြစ်တို့လက်ခံနိုင်ကြရာရှိတယ်ဆိုပြီးတော့ခံယူကြရမှာပါပဲဒါပေမဲ့ဒီလိုလေးခံယူလို့နဲ့လည်းပဲမပြီးသေးဘူးဘယ်လို့မှငါကာယကံဝစီကံမနောကံတွေမမားအောင်နေပါမယ်လို့ဆိုရဲတကယ်လို့တဦးပေါ်မှာတဦးလောဘဖြစ်လာရင်လောဘဖြစ်လာတယ်ဆိုတာကတော့တိတ်အချစ်ကြီးလွန်းလာတဲ့သဘောပေါ့ဒေါသဖြစ်လာရဆိုရင်ကတော့တိတ်အချစ်ကြီးလွန်းလာတဲ့သဘောပေါ့ဒေါသဖြစ်လာရဆိုရင်ကတော့တိတ်အမျက်ကြီးလွန်းနေဆိုတဲ့သဘောပေါ့လူတစ်ယောက်နဲ့တစ်ယောက်ပေါင်းစည်းရဆိုတာအလူကြရင်လဲကြတယ်လို့မျိုးမြင့်သွားအောင်လဲချစ်တတ်တယ်လူတစ်ယောက်နဲ့တစ်ယောက်ပေါင်းစည်းတဲ့အခါမှာအလူမကြရင်လဲမကြတဲ့လောက်မမြင်ချင်းအောင်ကိုပဲရုံရှာဆက်ဆုပ်နှလုံးနာသွားတတ်တယ်မပေါင်းစည်းရင်ဘာမှမဖြစ်ဘူးပေါင်းစည်းနေရင်ကတော့မြင့်သွားအောင်ရင်လဲချစ်တတ်တယ်ပြင်းပြရအောင်ရင်လည်းပဲတခါတည်းမုန်းသွားတတ်တယ်ဒီတိုင်းကလေးတာမန်ကတော့မနေတတ်ဘူးဒီတော့ပြောကြမယ်ဆိုရင်ဒီလူကြီးလည်းတဦးကတဦးကိုနစ်သွားအောင်ချစ်ဖို့လည်းမဖြစ်ကြနဲ့လို့ကျုပ်တို့ဒီလိုပြောခြင်းတယ်အတိုင်းထွာမှန်ကလေးတိတိကလေးနဲ့အတိုင်းထွာမှန်ကလေးရှိရှိကလေးနဲ့နေကြစေခြင်းပဲအဲ့ဒီလိုမဟုတ်ဖဲနဲ့မုန်းသွားတာမျိုးလည်းမဖြစ်ကြစေခြင်းဘူးတကယ်လို့များလောဘရဲ့ဒေါသရဲ့ဆိုတာတဦးပေါ်မှာတဦးဒီပြင်လူတွေပေါ်မှာမပြောဘူးအတူတူနေကြရမယ့်သူတွေပေါ်မှာပြောတယ်တဦးပေါ်မှာတဦးတိတ်ချစ်သွားရင်ဖြစ်ဖြစ်တိတ်ချစ်သွားတော့လည်း
မနာလိုတလိုလိုဝန်တူတလိုလိုဘာဖြစ်တလိုလိုညာဖြစ်တလိုလိုနဲ့သူများကိုမနိုင်တာနဲ့ရခိုင်ကိုမဲတယ်ဆိုတဲ့သဘောမျိုးလိုနဲ့မဲလာတတ်ပြန်တယ်တိတ်လည်းမချစ်ကြနဲ့ဒီလိုမျိုးပြောခြင်းနဲ့ဒီလိုမဟုတ်တော့တာဖြစ်တိတ်များမုန်းသွားကြမလားပြစ်စလက်ခတ်တခါနဲ့ဖုတ်လေတဲ့မပြစ်ရှိတယ်မှမအောင်မိတယ်လို့ပဲတခါနဲ့တီတီကြီးမိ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 ကြီးနေရတော့မှလားဆိုတော့အဲ့ဒီလိုမျိုးလည်းမဟုတ်ဘူးဒါသူအတိုင်းချွာအမှန်တိုင်းကိုနဲ့သူနဲ့တော်ဆက်တာကတခြားသူနဲ့တော်ဆက်တယ်လို့မှမဟုတ်တာကိုအမေတော်ဆက်နီးလည်းမဟုတ်အဖေတော်ဆက်နီးကမျိုးလည်းမဟုတ်ဘူးကိုညီကိုမောင်နှမချင်းတော်ဆက်နီးကမျိုးလည်းမဟုတ်ဘူးအိမ်နီးနာချင်းတော်ဆက်နီးကမျိုးလည်းမဟုတ်ဘူးဆရာတပည့်တော်ဆက်နီးကမျိုးလည်းမဟုတ်ဘူးနင်းများဆိုတဲ့တော်ဆက်နီးကဘာနဲ့မှမတူတဲ့တိချာဝိတိတာတော်ဆက်နီးကတစ်ခုကိုအဲ့ဒီလိုဖြစ်တဲ့အတွက်ဒီဝိသေသတော်ဆက်နိဂအတိုင်းတော့ကုတ္တဝင်ဝိတရားကိုသိကြရမယ်။အဲ့ဒီလိုမျိုးကလေးလောက်ကိုသိပြီးတော့နှစ်သွားအောင်လည်းမလွတ်ကြမနေထိုင်ကြပါနဲ့။ဖြစ်ရအောင်လည်းကိုကနေပြီးတော့နှလုံးနာတာစိတ်ပြက်တာမဖြစ်ကြပါစေနဲ့။တကယ်လို့ဖြစ်ပြီးဆိုရင်တော့ဘယ်တော့ပဲခုနကကိုကိုရဲ့ကိုနှုတ်ရဲ့ကိုနှလုံးရဲ့ဆိုတာကိုသစ္စာထားပါမယ်လို့ဆိုနေနေမရဘူး။လောဘတွေဖြစ်လာရင်ဒေါသတွေဖြစ်လာရင်မနေနိုင်ဘူးလို့ဒီလိုဆိုလိုတာကြာတဲ့အခါကျတော့မပြောဘူးလို့ဆိုပေမဲ့လို့စိတ်ထားခဲထားရတာဆိုတော့မရဘူးထွက်သွားမှာပဲမလုပ်ဘူးလို့ဆိုပေမဲ့လည်းစိတ်ထားခဲထားရတာဆိုတော့မရဘူးထွက်သွားမှာပဲဒီလိုပြောကြမယ်ဆိုရင်ပထမဆုံးကဖျားပေးတဲ့လူမျိုးပေါင်းစည်းမိသားကတော့ဖြစ်သစ္စာရှိဖို့ပဲဒုတိယသစ္စာရှိအောင်သစ္စာရှိအောင်လို့ဆိုပြီးတကလာပါလို့ရမလဲဆိုတော့အခါကျလောဘဒေါသတဥ္ဘောတဥ္မကြီးလိုက်ကြပါနဲ့တဥ္ဘောတဥ္လောဘဖြစ်တယ်ဆိုတာနှစ်သွားအောင်မချစ်လိုက်ကြပါနဲ့တဥ္ဘောတဥ္လည်းပဲပြစ်စလက်ခတ်လို့နဲ့ဥပ္ပခါပြုတ်ပြီးတော့ဒီလိုလေးပဲတဥ္လည်းမหนีလိုက်ကြပါနဲ့သစ္စာရှိပြီးသစ္စာထားနိုင်ပြီးသစ္စာမြင်နိုင်ပြီးသစ္စာတည်ပြီးလို့ပြောရမယ်ဒီလိုသစ္စာမြင်ရင်တော့ဖြစ်ဒီနှုတ်ပေါင်းစည်းမှုဟာကတော့ဖြစ်တကယ့်အချုပ်မြင်လုံးဘဝကိုထောက်ရရနိုင်မယ်။အိုလဲရနိုင်မယ်၊နာလဲရနိုင်မယ်ဒီလိုပြောခြင်းနဲ့နောက်ဆုံးပိတ်သေးသွားတာမှမေတ္တာတရားကတော့တကယ့်ကိုရနိုင်မယ်။ဒီလိုဖြစ်တဲ့အတွက်တဝူတဝူဒါတကယ်ပဲဒီကိုယ့်ရဲ့လောဘတို့ဒေါသတို့ဆိုတာတွေမကတ်ကြပါစေနဲ့လို့ဒီလိုမျိုးလေးပြောရမယ်။ကောင်းပြီလောဘနဲ့ဒေါသမကဲအောင်ကလည်းတနဲ့လုံမလို့သူ့အာသူလောဘဖြစ်ရင်လည်းပဲချစ်ချင်ရင်လည်းပဲသူ့အာသူနစ်သွားအောင်ချစ်တာမုန်းချင်ရင်လည်းပဲသူ့အာသူကိုပြစ်သွားရလောက်အောင်မုန်းတာဒီလိုဆိုတော့ဒါပါဖြစ်လို့ဖြစ်တာတော့ဒါမဖြစ်အောင်ကတော့ဖြစ်တနဲ့လုံရမလို့လို့ဆိုတဲ့အခါကျတော့ဒါမဖြစ်အောင်လောဘနဲ့ဒေါသဖြစ်တယ်ဆိုတာမောဟကြောင့်ဖြစ်တယ်မောဟဆိုတာတယောက်ကိုတယောက်နားမလဲပါမလဲဖြစ်တာကိုမောဟလို့ခေါ်တယ်။နားမလဲပါမလဲဆိုတာမဟုတ်တာကိုဟုတ်တယ်လို့ထင်တာ။ဟုတ်တာကြတော့မဟုတ်ဘူးလို့ထင်တယ်။အဲ့ဒီလိုမျိုးဟုတ်တာကိုမဟုတ်ဘူးထင်မဟုတ်တာကိုဟုတ်တယ်ထင်တဦးပေါ်တဦးအထင်လွဲတယ်လို့ခေါ်တာပေါ့လေ။မိစ္ဆာတဒနာအမှားယွင်းအမှားမှယွင်းမြင်တာ။အဲ့ဒါရှိရင်ကတော့သူ့အပေါ်ထင်မှားနေပြီဆိုလောဘကလည်းပဲဖြစ်ဖဲမနေနိုင်ဘူးဆိုလိုတာကတော့ချစ်စရာရှိတင်တာထက်ပိုပြီးချစ်စရာကောင်းတယ်လို့ထင်ရင်သွားပြီးမြစ်တော်မှာတကယ်တော့အပြစ်ကပြစ်တိတ်ရှိရမဟုတ်ဘူးအပြစ်ကိုရှိတယ်အပြစ်တွေကိုရှိတယ်လို့ဒီလိုထင်ရင်လည်းပဲအပြစ်ကလည်းမတင်မဲနဲ့ကလည်းနေမှာမဟုတ်ဘူးဒီအချစ်ဝင်နာရင်အပြစ်တင်နာရင်နှစ်ခုကမတိလို့ဖြစ်တာအတိုင်းထွာမှန်ကိုမတိလို့ဖြစ်တာဒီအတိုင်းထွာမှန်ကိုမသိတာကိုတော့ဘာလို့ပြောရမလဲဆိုတော့မောဟလို့ဒီလိုဆိုရင်လည်းပြောရမယ်ဒီတော့တကယ်လို့များတယောက်နဲ့တယောက်ချုံငုံဖြစ်တဲ့နှစ်ဦးပေါင်းစည်းမှုဆိုတဲ့အရာတာကိုတသက်ပံအိုအိုနာနာတည်တည်နေနေထိရကျင်တယ်လို့ဆိုရင်ကတော့ဖြစ်သစ္စာရှိကြပါသစ္စာရှိနိုင်အောင်အတွက်လောဘနဲ့ဒေါသကိုတဦးအပေါ်မှာတဦးမလွန်ကဲအောင်ကြိုးစားကြပါဒိဋ္ဌာနဲ့ဇာပါဒပေါ့လေမဖြစ်အောင်ကြိုးစားကြပါအဲ့ဒါမဖြစ်အောင်ဆိုရင်ကတော့ဖြစ်မိစ္ဆာတဒနာဆိုတဲ့မောဟတရားကြီးမဖြစ်ပွားအောင်နေကြပါဒါမင်းတို့ကအတ္တိယအတ္တိမှားရမယ်
ကေကောင်းပြီဒီလိုဆိုရင်လည်းပဲကျွန်တော်ညီမတို့အထင်မမားအောင်ဘယ်နဲ့လုံတက်နိုင်ပါ့မလို့ကျွန်တော်ညီမတို့ရှိရတာလေအမေပေးလိုက်တဲ့မျက်စိအဖေအမေပေးလိုက်တဲ့နားအဖေအမေပေးလိုက်တဲ့အုံနောက်ဒါပဲရှိတာဒါနဲ့ဆင်ခြင်ရမှာပဲဒီလိုဆိုတော့တယောက်ကိုတယောက်အမေမမားအောင်ဘယ်လိုလုပ်မလို့တကယ်တော့သူကလည်းတခြားကိုကလည်းတခြားသူကျင်လည်းစက်စားရမှာကလည်းတဖုံကိုကျင်လည်းစက်စားရမှာကလည်းတနည်းဒီလိုဆိုတော့သူ့ဘဝနဲ့ကိုဘဝကကျင်လည်းစက်စားရတာချင်းမတူတာဆိုတော့သူလည်းပဲကို့အမြင်မှားတာလို့ကိုကလည်းသူ့အမြင်မှားတာလို့ဆိုတာမဖြစ်နိုင်ဘူးလားလို့ဆိုတော့ဖြစ်နိုင်တယ်အမေပေးတဲ့အဖေပေးတဲ့မျက်စိလောက်နားလောက်နဲ့အုံနောက်လောက်နဲ့ဆင်ကျင်လို့မရဘူးအဲ့ဒါကဖြစ်အမေပေးတဲ့မျက်စိကိုနားလို့အောင်နောက်တို့နဲ့မရဘူးဒီတယောက်ပေါ်တယောက်အထင်မှားတဲ့ဟာမျိုးကဒီတော့ဒါကလေးကတော့အဓိကဖြစ်သွားပြီလို့ပြောရမလို့ရှိတယ်ဗျာတကယ်ကိုအချက်ကလေးလည်းဖြစ်သွားပြီလို့ဒီလိုပြောရမလို့ရှိပါတယ်ဒီတော့ဒါကလေးဘယ်လိုလုပ်ကြမလို့တယောက်ကိုတယောက်အမြင်မမားအောင်ဘယ်လိုလုပ်ကြမလို့လို့ဆိုရင်ဒါကလေးကတော့နည်းနည်းကြင့်သုံးရတာလေးခတ်တယ်လို့တော့ရှိလာပြီเออคัตรูရှိတာကဘာတော့လို့ဆိုရင်အပြစ်ရှိတဲ့သူကတယောက်ပေါ်တယောက်အထင်မှားရင်အမြင်မှားရင်ပေါ့လေအထင်မြင်မှားတဲ့သူကအထင်မြင်မှားခံရတဲ့သူအပေါ်မှာဖွင့်ပြောဒီလောက်လေးတော့တယောက်နဲ့တယောက်တက်တီမွေးကြအဲ့ဒီလောက်မှတက်တီမမွေးနိုင်ရင်မပေါင်းလဲမပေါင်းစည်းကြနဲ့ပေါင်းစည်းရင်ပေါင်းပွဲကြီးဖြစ်နေမှာလို့သူကပြောခြင်းနဲ့အဲ့ဒီလိုမျိုးမဖြစ်အောင်ငါကသူ့အပေါ်မှာအထင်မှားရင်ငါကသူ့အပေါ်မှာထင်မှားရင်တစီကလေးထင်ထင်တခါလေတဖက်ကလေးထင်ထင်တတို့ကလေးထင်ထင်ဒီထင်သမျှကိုငါပြောပြမယ်တဖက်လူကလည်းငါပြောပြတာတော့ခံရမယ်အဲ့လိုနှစ်ဦးနှစ်ဝတယောက်ကိုတယောက်ဒီလိုသဘောထားရမယ်ဒီကလေးကလေးကိုပြုတ်ကြရမယ်ပြုတ်တင်ကြပြုတ်ပြီးနေတင်ကြတယ်ပေါင်းစည်းတင်ကြတယ်ငါကတဖက်လူအပေါ်မှာငါထင်မှားတယ်လို့ဆိုရင်ဒီထင်မှားတာကလေးတဖက်ဖြစ်ဖြစ်တတို့ဖြစ်ဖြစ်ငါပြောမယ်အမေငါ့ကိုဥတုရံကောတို့ဘာဖြစ်ရံကောတို့ညာဖြစ်ရံကောတို့ဒီလိုမပြောရဘူး